1948ခုတ်ဆရာမရတဲ့ဓာတ်ထက်ထက်နဲ့အာဇာနီမြင့်အိုကြီးလိုမလုံးနဲ့ခုတ်ပြမယ်လို့ရည်ရွယ်ပြီးဓာတ်ကိုထက်မြောင်သွေးပါလေထက်လာတော့လေမနေ့ကခုတ်ပြချင်မပြူပဲထက်တဲ့ထက်အောင်ထက်သွေးနေပါလေတခုခုကိုခိုးမဲ့ကြံလိုက်ဓာတ်ကိုထက်သွေးလိုက်ခိုးမဲ့လို့ကြံရွယ်လိုက်ဓာတ်ကိုထက်သွေးလိုက်နဲ့တကယ်လဲမခုတ်ပြပဲချေကုန်နေရင်အလကားပါပဲခိုးဆရာမရှိတဲ့ဓာတ်ထက်ထက်ဟာနေမျိုးကောင်းပါတယ်ဒီနေ့ခေရဲ့လူငယ်တွေဟာတန်ယူလိမ့်လောင်မှုကိုမြန်တို့နှက်သက်လာကြတာကိုတွေ့ရတယ်တန်တန်းတို့တဲ့ဘွဲတွေဒီပလိုမာတွေယူရည်သွေးပြင်းမြင်အောင်လုပ်တန်ယူလိမ့်လာပြီးအလုကခွင်လန်းကောင်းတစ်ခုအတွက်ပြင်ရှင်နေကြတာတွေ့ရလို့လဲလူငယ်တို့အတွက်ဝမ်းသာအားရမိပါတယ်ဒါပေမဲ့ပြဿနာတစ်ခုတော့ရှိတယ်တန်ယူနေတာပြင်ရှင်နေတာနဲ့ပဲချင်းတွေကုန်နေတယ်အလိုကောင်းကောင်းမှာနေရာကောင်းကောင်းလဆာကောင်းကောင်းရဖို့အတွက်တင်တန်းတွေတစ်ခုပြီးတစ်ခုတက်တင်တန်းဆင်လက်မှတ်တွေယူဆဆရရာပြီးစုကောင်းမွန်အောင်လုပ်ပြီးမှအလိုတစ်ခုစားကြဖို့ရည်ရွယ်ကြတယ်ဒီလိုနဲ့အချင်းတွေကုန်နေတဲ့သူတွေကိုတွေးနေရတယ်တချို့လူငယ်တွေကြတော့လေအရေးချင်းတွေပြီးစုံလာပြီးတိတာတတာတွေများလာပြီးဆိုတဲ့ကြေကြတော့အလုံးကိုရွေးလာကြပြီးလုတ်ကိုကြီးမြလာတကြပြီးရရလုတ်ကတောင်းယူဆိုရင်မလုတ်ချင်တော့ဘူးသူတို့သင်္ထတတ်ထားတဲ့ပညာတွေဘွဲတွေနဲ့ကိုဝင်မဲ့လုတ်ကိုတိုက်လာကြပါပြီကိုရမလားစာကိုကိုတက်သတ်မှတ်ပြီးဒီလက်မမရရင်မလုတ်ဘူးဆိုတဲ့ပညာတတ်မှန်တော့လေးတွေဝင်လာတတ်ပါပြီဒီလိုနဲ့ကိုအရေးချင်းနဲ့တဲတော်မဲ့ကိုအစွမ်းစားကိုမှန်တကယ်ပြသနိုင်မဲ့ပြည်စုတဲ့လုတ်ကైခွင်လန်းကိုစောင့်မျှော်ရင်ချစ်ကြတာပြန်ပါလေရောဒီလိုကိုနဲ့ထက်တန်တဲ့လုတ်ကိုရွေးချယ်စောင့်မျှော်ရတာမကောင်းဘူးလို့ဆိုတော့ကောင်းပါတယ်ပြောရတာတော့နည်းနည်းခက်တယ်ဒါနဲ့ပတ်သက်လို့ရှင်းသွားအောင်ကျွန်တော်ဖတ်ဖူးတဲ့မှတ်သားစရာပုံပြင်ကောင်းလေးတစ်ပုဒ်ကိုပြန်လဲမျှဝေပေးရစေတခါတုန်းကဒီနေ့ကိုမတထောင်သွားနိုင်တဲ့အာဇာနည်မြင့်ပြူလေးတကောင်ရှိပါတယ်သူဟာသူ့ရဲ့အရည်ချင်းကိုဖော်ထုတ်ပြသဖို့ခွေရည်ကိုစောင့်မြင်နေတဲ့သူပေါ့တည်းမှာသူ့ထံကိုကိုယ်တယောက်ကရောက်လာတယ်ကိုယ်တယ်ကပြောတယ်မင်းငါနဲ့လိုက်မလားမင်းကခေါင်းကောက်ပြီးပြောတယ်ငါကဒီနေ့မှတထောင်သွားနိုင်တဲ့အာဇာနည်မြင့်ကဘယ်လိုဖြစ်လို့ကိုယ်တော်လိုက်ပြီးကိုထမ်းရမှာလဲမလိုက်နိုင်ပါဘူးလို့ငြင်းလုံးလိုက်ပါတယ်ဆက်သတ်တရရောက်လာတယ်ပြောတယ်မင်းငါနဲ့လိုက်မလားမင်းကခေါင်းကပ်ပြီးပြောတယ်ငါကဒီနေ့မနေ့ထောင်သွားနိုင်တဲ့အာဇာနည်မင်းကဘယ်လိုဖြစ်လို့တာမဆက်သတ်တရတော့လိုက်ပြီးတိုက်ပွဲဝင်ရမှာလဲမလိုက်နိုင်ပါဘူးလို့ငြင်းဆိုပြန်တယ်မိုးဆိုတရနဲ့တွေးပြန်တယ်မိုးဆိုးကပြောတယ်မင်းငါနဲ့လိုက်မလားမင်းကခေါင်းခါပြီးပြောပြန်တယ်ငါကတနေ့မတထောင်သွားနိုင်တဲ့အာဇာနည်မင်းကဘယ်လိုဖြစ်လို့မိုးဆိုးနဲ့တူတူအမဲလိုက်ပြီးပင်ပန်းဆင်းရဲမှုတန်ခံရမှာလဲမလန့်နိုင်ပါလို့ငင်းတယ်ဒီလိုနဲ့တနေ့ပြီးတနေ့ကိုဆုံးသွားတယ်အာဇာနည်မင်းဟာသူနဲ့တန်တိလှုပ်ရှားမတွေ့သေးပါဘူးသူဟာဒီချင်ရှိတယ်သူဟာစားဆောင်နေတယ်သူဟာတန်ဖိုးရှိတယ်သူနဲ့တန်တဲ့အလုတ်တွေမှသူလုံးမယ်လို့ဆိုပြပြီးအလုတ်ကဲခွင်လန်းကောင်းကိုဆက်လက်ဆောက်ဆဲနေပြန်တယ်တနေ့မှတော့ဘယ်မင်းမြတ်အမိတ်နဲ့စစ်သူကြီးတယောက်ဟာအာဇာနည်မင်းကိုလိုအပ်နေကြောင်းနေရာနာကြောင့်စာမြကကလိုက်ရှာဖွေနေတယ်ဒီတော့အာဇာနည်မင်းကစစ်သူကြီးစီသွားတွေ့ပြီးပြောတယ်ကျွန်တော်ကခင်ဗျားတို့ရှောင်နေတဲ့အာဇာနည်မင်းပါစစ်သူကြီးကမေးတယ်ဒါဆိုမင်းငါတို့တိုက်ပြည်ရဲ့တောတော်ရီမီနဲ့လမ်းတွေကိုနှတ်ဆက်လားမင်းကခေါင်းခါတယ်စစ်သူကြီးကအထမေးတယ်ဒါဆိုမင်းစစ်ပွဲဝင်ပူးသလားစစ်ပွဲတွေးကြုံရှိသလားမင်းကခေါင်းထက်ခါတယ်စစ်သူကြီးကအထမေးတယ်ဒါဆိုမင်းတော်ထက်တောင်ထဲမှာမောင်ကောင်နဲ့တွေ့တဲ့အခါသ
တခင်တွေရင်ဆက်တက်ခဲ့ပြီးရုတ်ထွက်ရဲ့သလားမြင်းကကောင်းထက်ခါတယ်ဒီတော့စစ်သူကြီးကပြောတယ်ဒါဆိုမင်းဘာသုံးကြသေးတယ်လဲမင်းလို့နေတာပါရှိလို့လဲမြင်းကပြောတယ်ကျွန်တော်နေဘက်ဆိုမတထောင်သွားနိုင်ပြီညဘက်ဆိုမရှိရသွားနိုင်တယ်လေအဆမ်းမှာဆိုထက်တောင်မှပြင်းပြန်သေးတယ်ဒါနဲ့ပဲစစ်သူကြီးကမြင်းပေါ်ခွာတက်စီးလိုက်တယ်ကဲမင်းရဲ့ဆွမ်းဆော့ကိုပြောပြတော်လို့စစ်သူကြီးကပြောလိုက်တာနဲ့မြင်းကအားစိုက်ပြီးတဟုတ်ထုံးပြေးလိုက်တယ်ဒါပေမဲ့ဆက်လန်းလောက်ပဲပြေးရသေးတယ်မောဟိုက်ပြီးကျောမချွေးတွေပြန်လာတယ်ဆက်မပြေးနိုင်တော့ဘူးမြင်းလည်းသူ့ကိုယ်သူအားအသက်နေတော့ကဲမြင်းရေမင်းအိုသွားပြီမပြေးနိုင်တော့ဘူးဆိုကစစ်သူကြီးပြန်လက်ထွက်သွားပါတော့တယ်ပုံမြင်လေးကတော့ဒါပါပဲလူတိုင်းအကောင့်ဆိုးကိုမြုံလဲတာသဘောကျောက်ပေမဲ့ပြည့်ပြည့်စုံမှုကိုမြုံလဲပြီးကိုယ့်ရဲ့တန်ဖိုးရှိတဲ့ချင်းတွေကိုယ့်ရဲ့တန်ဖိုးရှိတဲ့အည်သွေးကိုအဆုတ်ရှုတ်မခံပါနဲ့ကျုံးစင်ကဥပမာတစ်ခုပေးရမယ်ဆိုရင်တော့ပြည့်ပြည့်စုံတဲ့သူစင်လို့ချောကောင်းတဲ့သူဘဲဆိုကောင်းမွန်တဲ့သူကိုစောင့်မြုံနေရင်လူပြူကြီးတွေပြူကြီးတွေဖြစ်ရွယ်လွန်သွားကြသလိုပေါ့ဒါကြောင့်ဒီလိုလဲမဖြစ်စေနဲ့မြင်းကြီးလိုလဲမဖြစ်စေနဲ့ခိုးဆရာမရှိတဲ့ဓာတ်ထက်တဲ့ချောင်းလိုလဲမဖြစ်စေပါနဲ့ရတဲ့အချိန်မှာရတဲ့အခွင့်အလမ်းကောင်းကိုကြိုးရှိရှိတိုးထားဖို့လိုပါတယ်ကုလက်ထဲမှာရှိနေတဲ့ငှက်ကလေးတစ်ကောင်ဟာပင်ပေါ်မှာရှိနေတဲ့ငှက်ကြီးသုံးကောင်ထက်တန်ဖိုးရှိပါတယ်ဘာအလို့ပဲဖြစ်ဖြစ်ခါညံ့ညံ့ကလေးကနေစားလို့ဖြစ်လဲကောင်းတာပါပဲပြီးမှတဖြည်းဖြည်းချင်းစီတလှမ်းတာပေါ့အောင်မြင်မှုအမြင့်ကိုတလှမ်းတဲ့နေရာမှာတကြီးကိုတလှမ်းစီမှန်မှန်တက်သွားတာပဲကောင်းပါတယ်